ဒီနေ့ကတော့ဖြိုးကဝက်ချင်တဲ့ဟင်းလေးကိုစီပြန်လေးချက်ပြီးတော့ချင်းမောင်ထမင်းနဲ့လေးနဲ့ထမင်းမမဲစားပြမလို့ပါဖြိုးရဲ့ပလော့လေးကိုအဆုံးထိကြည့်ပေးကြပါအောင်ရှင်အရှင်ဖျော်ပေးစီကနေပြန်လဲကြိုဆိုလိုက်ပါရဲ့ဒီနေ့ကကြတော့ဖျော်ကသမင်းလေးကိုမေမေလဲစားပြတာပေါ့နော်အစားတော့အစီအစဉ်မရှိဘူးအခုမှဖျော်ကကြိလိုက်တဲ့ဟင်းတွေကလေဖျော်ဖူလေးလေးပါသမင်းမေမေဟင်းလေးဆိုတော့ဖျော်လဲစားပြတာပေါ့နော်ဘိုင်းင်းလေးချက်ထားတာလဲဆိုတော့အမေချက်ထားတဲ့ချင်မောင်နဲ့မြင့်ကျော်လေးနဲ့ပေါ့နော်ပြီးရင်တော့ဒါကဖျော်ကဝက်အချင်းနိုင်လေးကိုလေစီပြန်ရေပြန်လေးဆိုင်ဟင်းလေးပုံစံလေးချက်ထားတာပေါ့နော်ဒီဟင်းလေးကြတော့ဖျော်ကဒီလိုလေးချက်ထားတာပေါ့နော်အရင်ဆုံးဒဲအိုးထဲကိုစီလေးထည့်မယ်ပြီးရင်ကျွတ်တုံဖြူနေနဲ့ဆွနွဲမုတ်လေးထောင်းထားတာလေးကိုဖြိုအားစီတက်ပေးပါမယ်ကဲပြီးအယောင်တင်မုတ်လေးတစ်စုံထပ်ထည့်မယ်ပြီးရင်တော့သူတို့ကိုဖြိုအားကြက်လာတဲ့အထိကြော်ပေးပါမယ်ပြီးရင်တော့ညရေကရတာနှက်ထားတဲ့ဝက်အချင်းနိုင်လေးတွေကိုဖြိုအားလောင်းထည့်လိုက်မယ်ဒီအချင်းနိုင်လေးတွေကိုကြတော့ဖြိုအားပဲငန့်ပြရဲ့အကြည့်အနောက်ရဲ့ပြီးရင်ရတာမုတ်လေးရဲ့ထည့်ပြီးတော့ညရေကနှက်ထားတာပေါ့နော်ကဲပြီးသွားလို့ရှိရင်ဖြိုးကသူတို့ကိုရေလေးထပ်ထည့်ပြီးတော့နူးအောင်လို့တည်ထားပေးပါမယ်ဟင်းကအခုလို့ဆူလာပြီဆိုလို့ရှိရင်တော့ဖြိုးကမဆလာလေးထည့်မှာပေါ့နော်ဒီမဆလာကိုကြတော့ဖြိုးကအသားမဆလာလေးထည့်ထားတာပေါ့နော်ဒီအသားကြီးငါးကြီးတွေဆိုရင်ဒီအသားမဆလာလေးကပို့ပြီးတော့အနမ်းသက်ပို့ကောင်းလို့ပေါ့နော်ပြီးရင်အရသာအတွက်စားနဲ့အချုံမုတ်လေးနည်းနည်းကိုဖြိုးထပ်ထည့်လိုက်တယ်ပြီးရင်တော့ရေလေးကခန်းသွားရင်အခုလိုပဲစီပြန်လေးဖြစ်လာပြီပေါ့နော်အထီးချိန်ကြလို့ရှိရင်တော့ဖြိုးကမကြီးရေလေးကိုထပ်ပြီးတော့ထည့်ပေးပါမယ်မကြီးရေလေးထည့်ပြီးသွားရင်လို့ရှိရင်တော့ဖြိုးကစီပြန်လာတဲ့အထိခဏဆောက်ပြီးရင်တော့ဖြိုးရဲ့အရန်စားကောင်းတဲ့ဝက်ချင်တဲ့ဟင်းလေးရပြီပေါ့နော်ပြီးသွားလို့ရှိရင်တော့ဒါကကြတော့ကမွန်ရွက်နဲ့ဖြိုးတို့ဗဒက်စာရတိစာလေးပေါ့နော်အဲ့ဒါလေးကိုဟင်းညိုလေးချက်လိုက်တယ်ပြီးရင်တော့ဒါငပိရေရဲ့တိုးစရာအစုံနဲ့ဖြိုးကထမင်းမင်းမဲစားပြမှာပေါ့နော်အထမင်းကိုကြတော့ဖြိုးကဒီပုံစံတန်းမစားပဲနဲ့ချင်မောင်ရွံ့နဲ့နေတာလေဇလုံးထမင်းပုံစံလေးလှုပ်ဆောင်ပါပေါ့နော်ဒါဆိုအရင်ဆုံးဖြိုးဇလုံးထမင်းဖြစ်အောင်လှုပ်လိုက်အောင်မယ်ကဲဖြိုးငပိရေးလေးထည့်မယ်ကဲပြောလို့ရှိရင်တော့ဒါချင်မောင်နဲ့ညှင်းနေပေါ့နော်အဲ့ဒါရိုးနေပြောရရင်ဟင်းအနှစ်လေးဖြိုးနည်းနည်းထည့်မယ်ဒါပြီးတော့နေချင်မောင်လေးမြမြနဲ့ပေါ့နော်ချင်မောင်ထမင်းနဲ့ချင်မောင်ထမင်းနဲ့ကဲပြီးသွားလို့ရှိရင်တော့ဒါဆိုင်ဒီမှာရောင်းသလိုပေါ့နော်စူပေါ်ရွက်လေးထည့်မယ်ပြီးရင်တရက်ကင်မနှွယ်နှွယ်ကင်ရောဖြိုးဒါစားရည်စေခွာလေးထည့်မယ်ဟုတ်ကျူလေးထည့်မယ်ဒါဆိုလို့ရှိရင်တော့တပွဲပလောက်လည်းမလေးကဲခုဆိုလို့ရှင်တော့ဖြိုးရဲ့စလုံးထမင်းလေးရသွားပြီပေါ့နော်ဖြိုးစားစားပါတော့မယ်လက်လေစေထားပွားရဆိုတော့စားတော့မယ်နော်ကဲစားစားတော့မယ်ဒါစူပုတ်ရွက်စူပုတ်ရွက်ကတော့အနုလေးတွေဖြိုးကအရန်ကြိုက်ကဲဖြိုးရဲ့ပူလေးတွေဖြိုးအရင်ကျွေးမယ်စားကြပါဦးစားတော့မယ်နော်ဝဥကြုံရဝဥကြုံမဟုတ်အရှင်းလားအေးညကောင်းတော့ဟုတ်လားတည့်တည့်အမနွယ်လေးဟုတ်ဝါချင်တယ်ဖြိုးထားရကင်စားဘူးပြဟင်းချက်စားကြည့်ရတော့ကောင်းလားဟင်းချက်စားရမယ်
ทำไมน้องไม่ไล่เผาช่วงนั้นเนี่ยกมวยเนี่ยทำไมพี่ว่ากมวยยังอยู่ใจลูกใช่ต่อไปเปล่าดูยาดียาจะรอเลยทำไมจ้าเอาเชนเล่ปังมาบอกเนาะชิมังโยเลยแม่พี่เวนมันก็ไม่ได้ชิมโยเลยแม่พี่เวนเอาเชนเล่ปังปูทำไมแม่เลยอ่ะว้าสบายนะก้าวเนี่ยปีจอดอะสบายจะใส่ปีจอดอะข้าวเนี่ยรู้ทำไมอ่ะจะลงทำไมเนี่ยเขาเด็ดขี้เมาทำไมเนี่ยแหละเขาไม่มาเลยใช่ไหมไอ้ยังทะเลาะกันหรอแม่ทีนี้อาจจะรอพี่เวลัยอาชิมังนี่เนี่ยจะลงทุนไม่ได้เลือกสายได้ยังที่มีคืออะไรบ้างเนาะพี่ว่าฟูเรียซ่าจีเนสุดได้ไหมว่าเช่าซ่าจีเอาเนาะนับรอดีใจเนี่ยพี่ไปเช่าเปล่าหรือไปซ่าเปล่าเหมือนจะซ่ามาชิวอย่าเบาเนาะแต่ละ